ဒီနေ့ကတနင်္လာနေ့ဖြစ်တဲ့အတွက်တနင်္လာနေ့တိုင်းတင်ဆက်ပေးနေကြဖြစ်တဲ့ Ideal Gandu ဆိုတဲ့အစီအစဉ်ကိုတင်ဆက်ပေးမှာပါ။ဒီအစီအစဉ်ကိုတော့ဘန်ကောက်ဘန်ကနေကိုကြီးပံမိုးပေးထားတာပါရှင့်။ဟုတ်ပါတယ်။ဒီကနေ့ရဲ့ Ideal Gandu အစီအစဉ်မှာတော့ဂျာပဘူးရောင်းရံနဲ့ပတ်သက်ပြီးတော့ပရိသတ်တွေကိုတင်ဆက်ပေးသွားမှာပါ။ဒါကတော့ဒီအိမ်နောင်ပရိဘောကပစ္စည်းတွေဒါတွေပြင်ကိုဒီစံတလပတဲ့အိမ်လှဆင်ပစ္စည်းတွေဒါတွေကိုဖန်တီးရောင်းချနေတဲ့ Golden House ဆိုတဲ့ဆိုင်လေးနဲ့ပတ်သက်ပြီးတော့ဒီကနေ့မှာတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင့်။မင်္ဂလာပါခင်ဗျာမြန်မာနိုင်ငံဟာဗဟုလက်မှုပညာရပ်မှာနိုင်ငံတကာအသိအမှတ်ပြုလက်ခံထားတဲ့နိုင်ငံပါအိန်နောင်ပရီဘောကပစ္စည်းများနဲ့စံတင်လပတဲ့အိန်လဆင်ပစ္စည်းများကိုဖန်တီးရောင်းချနေတဲ့ Golden House နဲ့ကျွန်တော်မိတ်ဆက်ပေးပါရစေကျွန်တော်နဲ့အတူလေ့လာကြည့်လိုက်အောင်ပါခင်ဗျာဤဆိုင်ရှိပစ္စည်းအလုံးသည်အရေးသွေးကောင်းမွန်သောသင့်အမျိုးသားများကိုသာအသုံးပြု၍ဖန်တီးထားကာဆိုင်ရှိပညာရှင်များသည်အတွေ့အကြုံပြည့်ဝသောပညာရှင်များဖြစ်သောကြောင့်ဖန်တီးထွက်ရှိလာသောပစ္စည်းအလုံးသည်အရေးသွေးပြည့်ဝကအထူးလှပ၍တွင်မြင်သူတို့၏စိတ်နှလုံးကိုသင့်ယူဖန်ဆားနိုင်သောပစ္စည်းများအဖြစ်မြင်တွေ့ရမည်ဖြစ်ပါသည်ဥရုဆိုင်ရာပစ္စည်းတွေနှင့်တခြားဆိုင်ရာပစ္စည်းတွေကွာခြားတာဘာကြောင့်လို့ထင်ပါလဲခင်ဗျပစ္စည်းတစ်ခုကိုဖန်တီးတဲ့အခါမှာပညာရှင်ရဲ့စိတ်ကူးမြင်းစိတ်ကူပေါင်းစပ်ပြီးတော့ပစ္စည်းတစ်ခုအလှပဆုံးနဲ့အသေးစားဆုံးဖြစ်အောင်ဖန်တီးပါဒါကြောင့်မို့လဲတခြားဆိုင်တွေနဲ့ခွာခြားတယ်လို့ထင်ပါတယ်ဦးရောရဲ့ကုန်ပစ္စည်းတွေကိုဘယ်သူတွေကများအများဆုံးဝယ်ယူအားပေးတာလဲခင်ဗျနိုင်ငံခြားသားရောမြန်မာရောပါတာပေါ့နောက်ပြီးဒီကတန်ရုံတွေစီးပွားရေးလုပ်ငန်းရှင်တွေကုမ္ပဏီတွေသူတို့ကလည်းသူတို့ဒီဇိုင်းပေါ့လေလာအပ်တာပေါ့သူတို့ဒီဇိုင်းနဲ့အဲ့ဒါဦးရောအကောင်းဆုံးလုပ်ပေးရတယ်ဥဆိုင်ရာကုန်ပစ္စည်းတွေရေသွေးထိန်းသိမ်းမှုပိုင်းလည်းသိကြပါရခင်ဗျပထမဆုံးသိရွေးချယ်မှုပိုင်းအကောင်းဆုံးဖြစ်အောင်ရွေးပေးတယ်လက်ရပိုင်းမှာလည်းလာလာပပတိတိတသက်ဖြစ်အောင်စီမံဆောင်ရွက်ပေးတယ်ဟုတ်လက်ရပိုင်းကောင်းယူနေကောင်းယူနေမကဘူး finishing ပိုင်းလည်းတော်တော်အရေးကြီးတယ်ဒါကြောင့် finishing ပိုင်းကိုလည်းအကောင်းဆုံးဖြစ်အောင်လုပ်ပေးတယ်နောက်ဆုံး design ကိုလည်းအမြဲတမ်းကိုယ်ကလေ့လာပြီးတော့ဟိုစမ်းသစ်တည်ထွင်မှာပေါ့ဒီနည်းနဲ့ပဲအရေးသေးကိုထိန်းသိမ်းတာအရေးသေးကိုထိန်းသိမ်းတာဟုတ်ကဲ့ခင်ဗျာသူတို့ကအရေးတွက်ထက်အရေးသေးကိုပူပြီးအဓိကထားပါတယ်ဒါကြောင့်မို့လဲကစတမာတွေအနှစ်သက်ကြာလို့အခုလိုမျိုးနှစ်20ကြာရပ်တည်နေတာပါဘဘူးစီးပွားရေးလုပ်ငန်းဟာအမှန်တကယ်ကိုဂုံစရာကောင်းတဲ့စီးပွားရေးလုပ်ငန်းပါဘာကြောင့်မို့လို့လဲဆိုတော့ဝင်ဝင်ရရှိနိုင်အောင်သာမကပဲမြန်မာလက်မှုအမှုပညာကိုဗဘူးရုပ်တုတွေကတစ်စက်ကဘာကတိအောင်ဖော်ထုတ်ပြသနိုင်လို့ပါပဲ။ပုံမူပြည့်ပြည့်စုံတဲ့သတင်းချက်လက်များကိုရယူခြင်းနဲ့ဆိုရင်တော့ www.bangkokbank.com/ideacandu ကိုကလစ်ကလေးတစ်ချက်သာနှိပ်လိုက်ပါခင်ဗျာ။ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။